အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ညကတော့အခုကျွန်တော်တို့စိတ်ဝင်စားစရာအခု Champion League ပွဲစဉ်တွေကစားဖို့ရှိပါတယ်အထူးသဖြင့် Champion League ပွဲစဉ်မှာဒီလက်ရှိ Champion Bayern Munich က Atletico Madrid နဲ့ပွဲကျစ်ကစားရဖို့ရှိပြီးတော့ပြီးခဲ့တဲ့တစ်နှစ်ကျော်က Champion Liverpool ကတော့ဒီ Champion ဟောင်း IS နဲ့ကစားရမှာပါအဲ့ပွဲနှစ်ပွဲအကြောင်းကိုကျွန်တော်ပြောပြချင်ပါတယ်အထူးသဖြင့် Bayern ဟာဒီနှစ်ရာသီ Champion League ပြိုင်ပွဲရဲ့ဘိုးဆွဲဖို့ရေပန်းအစားဆုံးအထူးသဖြင့် Manchester City နဲ့ပူးတွဲရေပန်းအစားဆုံးအသင်းပါဒါပေမဲ့ Bayern Munich အသင်းနဲ့ဒီနေ့ရင်ဆိုင်ရမယ့်အသင်းက Atletico Madrid ဖြစ်ပါတယ်တစ်ဖက်က Atletico Madrid ဆိုတာကတကယ့်ကို quality side တစ်ခုဖြစ်ပါတယ်တကယ့်ထိတ်တန်းအဆင့်ရှိတဲ့ကစားမတွေဖွဲ့စည်းထားသလိုသူတို့မှလည်းတောင်တင်းနဲ့လူစင်းရှိတဲ့ဒီပြကလည်းကမ္ဘာအဆင့်မီဒီကိုစီမီယိုနေပါဆိုတော့ Bayern Munich နဲ့ Atletico Madrid IS နဲ့ Liverpool တို့ရဲ့ပွဲနောက်အဖြစ် Manchester City ကလည်းပိုတိုနဲ့ပွဲလည်းရှိတယ်ဆိုတော့ဘိုရူးနေ့မှာကစားတဲ့ပွဲစဉ်တွေပေါ့ကစားမဲ့ပွဲစဉ်တွေမှာဒီပွဲတွေကိုမြန်မာစံတော်ချင်းအဖြစ်နနက်တနာရီခွဲမှာကံပါပါဆိုတော့ဘိုင်ယန်ကအိမ်ခွဲမှာကန်ရမယ့် Atletico Madrid နဲ့ပွဲမှာဘိုင်ဟာ Atletico Madrid နဲ့ကစားခဲ့ပွဲတော်တော်များများကိုသူတို့နောက်ပိုင်းမှာအမှန်တိုင်းပြောရင်ရလက်ကောင်းခဲ့တယ်2014ခုနှစ်မှာသူတို့ Champions League Semi Final မှာသူတို့ထွက်ခဲ့ရတယ်ဆိုပေမဲ့လည်း Bayern Munich ရဲ့ဒီနေ့ရာသီ Bayern Munich ဟာတော်တော်ကို quality side ဖြစ်တာအရင်တုန်းက Bayern မဟုတ်တော့ဘူးဗျလက်ရှိမှာဂိုးသမားမန်ဝင်တော်ရာခန်းစစ်ပိုင်းမှာဆူလီဘိုဒန်အာလာဘာ၃ယောက်ကကြိုက်တဲ့လူ၃များပြီးရင် right back left back right wing မှာ right back မှာဒီဘယ်လိုပြောမလဲ Joshua Kimmich လည်းကစားတယ် Benjamin Pavard လည်းကစားတယ် left back မှာဒီ Lucas Hernandez ကစားတယ် Everton Davis ကစားတယ်ဒီ defensive role မှာလည်း Goretzka ရဲ့ Kimmich ကစားတယ်အစုံကစားတယ်ဗျာသူ့မှာကစားသမားတွေအများကြီးပဲ AM မှာရောတိုက်စစ်မှာရော wing မှာဆိုရင် Leroy Sané ရှိတယ် Kingsley Coman ရှိတယ်ပြီးတော့မှ Douglas Costa ရှိတယ် Serge Gnabry ရှိတယ်ထောင်တိုက်စစ်မပြီး Robert Lewandowski ရှိတယ် Thomas Muller ရှိတယ်ဒီလိုမျိုးပေါ့ဒါ Bayern ဘက်ကတိတ်ပြည့်စုံတဲ့အချိန် Atletico Madrid ကလည်းအခုသူတို့ရဲ့လက်ရှိအသင်းထဲမှာအားနည်းသွားတာဆိုလို့ Thomas Partey ရဲ့ defensive role ပဲဒါပေမဲ့သူတို့ Lucas Torreira ကိုပြန်အားဖြည့်ထားတယ်ဒါအပြင်တိုက်စစ်ပိုင်းမှာ Luis Suarez ကိုကစားမတယောက်အားဖြည့်ထားတာဒါဟာ Atletico Madrid ရဲ့အရန်ကို positive ဘာကြောင့်လဲဆိုတော့ Luis Suarez ကmovement Luis Suarez ရဲ့တိုက်စစ်ကို offer ပေးမှုဟာ Atletico Madrid မှာ missing ဖြစ်နေတဲ့အဓိကအပိုင်းလေးပဲဆိုတော့ဒီပွဲသွားကန်ရမှာက Bayern Munich ရဲ့ Allianz Arena ပါတကယ့်ကိုခက်ခဲတဲ့ပွဲပါသူတို့ကွင်းမှာသွားနိုင်ဖို့ဆိုတာလုံးဝကိုမျှော်လင့်လို့မရတဲ့အနေထားပါဒါပေမဲ့ကျွန်တော်တို့ပြန်ကြည့်တဲ့အခါမှာ Bayern Munich နဲ့ Atletico Madrid ကတကယ့်ကိုပွဲကောင်းဖြစ်လို့နှစ်သင်းလုံးအတွက်အခွင့်အရေးရှိတယ်အထူးဖြင့် Bayern ကတော့ဒီဘက်နောက်ပိုင်း Hansi Flick အသင်းကဒီ Hoffenheim ကိုကြားထဲမှာတပွဲရှုံးတာကလည်းသူတို့မရှုံးသလောက်ပဲဗျာလက်ရှိနေထားရ Bayern ရဲ့ Chase Manရှစ်နယ်နောက်တိုက်စစ်အားလုံးပြည့်စုံတဲ့အသင်းကိုဒီကိုစီမီယိုနီကဘလို့ခန်းစစ် proper view ဟာနဲ့ကစားမလဲကျွန်တော်တို့ခန်းစစ်က Atletico Madrid ကိုချီးကျူးရတာက Liverpool လို့တတိုင်းတိုင်းသွင်းတဲ့အသင်းတော်တို့ခန်းစစ် view ဟာကောင်းကောင်းနဲ့သူတို့အနိုင်ယူခဲ့တာကိုကြည့်ရင် Atletico Madrid အနေနဲ့လဲဒီပွဲမှာဒီကိုစီမီယိုနီလဲနောက်ထပ်ခန်းစစ် view ဟာတခုနဲ့ဘလို့အသုံးချမလဲနောက်တစ်ခုက Luis Suarez ကိုအထောင်တိုက်စစ်မှုပြထားတဲ့အခါမှာတံပြန်တိုက်စစ်တွေမှာ Atletico Madrid ကဒါအခွင့်အရေးရရင် Luis Suarez အနေနဲ့ကောင်းကောင်းအသုံးချနိုင်စွမ်းရှိတယ်ဆိုတော့တိုက်စစ်ကိုခန်းစစ်ရောက Atletico အတွက်ရောတကယ့်ကိုအားရစရာပါဆိုတော့ဒီပွဲကတကယ့်ကိုအကျိတ်နဲ့ရှိမဲ့ဒီဘရူးနေ့ရဲ့အကောင်းဆုံးပွဲပါနောက်ထပ်တစ်ပွဲက IS နဲ့ Liverpool က6ကြိမ်ချန်ပီယံ IS က4ကြိမ်ချန်ပီယံ Liverpool အနေနဲ့ Champions League မှာတကယ့်ကိုပါဝါကြီးတဲ့အသင်းတစ်သင်းပါအခုလောလောဆယ်မှာ Liverpool အတွက်အဓိကပြဿနာက Thiago Alcantara မပါနိုင်လို့အားထားရတဲ့ဝါရစ်တကယ့် superstar နောက်ခံလူ Virgil van Dijk လွဲချွန်နေရပါတစ်ဖက်ကဂျာရက်မှာ Liverpool ကမာဆေးဆိုင်ဒါဘီမှာတေကြတဲ့အချိန် IS ကသူတို့ရဲ့လိမှာဒီ9ဂိုးတကူနဲ့နိုင်ထားတယ်ဒါအပြင်အဲ့ပွဲမှာဒီ Dusan Tadic လည်းဂိုးသွင်းထားတစ်လည်းဂိုးသွင်းဂိုးမြူနေတယ်ဒါပေမဲ့ IS ကမြေမှာကစားရင်အမှန်တိုင်းပြောရင်မလွယ်ဘူးဗျဘာကြောင့်လဲဆိုတော့ IS က Netherlands အသင်းထဲမှာplay style ပုံတော်တော်လေးကောင်းတယ်တကယ့်ကို total football style ကောင်းကစားနိုင်ဆိုတာရှိသေးတယ်ဒါအပြင်အိမ်ကွင်းကစားတဲ့ပွဲတွေမှာသူတို့အနေနဲ့ pressing ကစားတယ် position base ကိုကစားတယ် Liverpool တို့အသင်းကြီးတွေကိုကောင်းရှင်တုံ့ပြန်ကစားနိုင်တဲ့ခြေစွမ်းမျိုးဒါပေမဲ့သူတို့အနေနဲ့တွေ့ကြုံတဲ့ Liverpool အသင်းရဲ့အခြေအနေကိုတော့စောင့်ကြည့်ရမယ်။ရာဂန်ကလော့ရဲ့အသင်းကလက်ရှိမှာခန်းစစ်ပိုင်းကအမှန်တမ်းပြောရင် Van Dijk မပါပေမဲ့ ဂျူကိုမန်နဲ့မာတီအတွဲရှိတယ်။ဒါအပြင်လိုအပ်ရင် Fabinho လည်းကစားနိုင်တယ်။ဘယ်ညာတောင်မန်ကတော့ Liverpool ရဲ့အဓိကအားဖြစ်လို့ရှေ့မှာဂိုးမြူနေတဲ့ဒီ Sadio Mane နဲ့ Mohamed Salah တို့ရဲ့တိုက်စစ်အတွဲကိုဘယ်လိုပြောမလဲဒါ Liverpool အနေနဲ့ကောင်းအသုံးချရမှာဒီပွဲကအမှန်တမ်းပြောရင် Johan Cruyff Arena မှာကန်ရမှာဖြစ်ပေမဲ့ Liverpool အတွက်ချက်အများကြီးရှိပါတယ်။ဘာကြောင့်လဲဆိုတော့ Liverpool ဟာဥရောပရဲ့ထိပ်တန်းအသင်းတစ်သင်း Champions League ပြိုင်ပွဲကိုလည်း
တတိယရီပန်းအစားဆုံးပါပထမရီပန်းအစားဆုံးကဘိုင်ယန်နဲ့မန်စီးတီးဆိုတော့တတိယရီပန်းအစားဆုံးပါဆိုတော့သူတို့အနေနဲ့သူတို့ရဲ့ခြေစင်တန်းမျိုးသူတို့ရဲ့ခြေစွမ်းဘယ်လောက်ရှိလဲဆိုတာကိုယာဂန်ကလော့ပြသမဲ့ပွဲဖြစ်ပေမဲ့တစ်ဖက်က IS ကခြေစွမ်းကြောင့်ဒီပွဲဟာပရိသတ်တွေကိုဖြိုပြမှုအများကြီးထပ်ပေးမဲ့ပွဲလည်းဖြစ်ပါတယ်နောက်ထပ်တစ်ပွဲပြောချင်တာကမန်စီးတီးကပိုတိုနဲ့ကန်ရမှာပါဒီပွဲမှာမန်ချက်စတာစီးတီးကဘယ်လိုပြောမလဲခါတိုင်းတုန်းကမန်ချက်စတာစီးတီးဆိုရင်အိမ်ပွဲမှာဂိုးပြတ်တွေနဲ့အများကြီး performance ကောင်းကောင်းနိုင်ပေမဲ့အခုနောက်ပိုင်းမန်စီးတီးကအရင်လိုတိတ်ကစားတော့တာမဟုတ်ဘူးဒီတိုက်စစ်ထက်အနိုင်ဂိုးကိုထိမ့်မဲ့နည်းနည်းလေးကစားပုံပြောင်းလာတယ်ဒါပေမဲ့တစ်ဖက်ကပိုတိုကတော့ကျွန်တော်တို့တိတ်ကောင်းနေပိုတိုမှုတ်တော့ဘူးမန်စီးတီးအနေနဲ့လက်ရှိအနေထားရဘယ်လိုပြောမလဲသူတို့အနေနဲ့မန်စီးတီးတွေနဲ့အိမ်ခွဲမှာတော့ comfortable အနိုင်ရနိုင်သင့်တယ်။ဘာကြောင့်လဲဆိုတော့မန်စီးတီးမှာတိုက်စစ်ပိုင်းမှာဆာဂျူအဂွေရိုပြန်ပါသလို Raheem Sterling လည်းဂိုးမြူနေစေ Ferran Torres ရှိတယ် Bernardo Silva ရှိတယ် Kevin De Bruyne မပါသည့်တိုင်အောင် Bernardo Silva ကသူ့နေရာကိုကောင်းကောင်းအစားထိုးနိုင်တယ်။ဒါဟာ Manchester City အတွက်အားတာတဲ့အချက်ပါ။ဆိုတော့ Porto အနေနဲ့အိမ်ခွဲမှာတော့အမှန်တိုင်းပြောရင် Manchester City ရဲ့ Etihad ကွင်းမှာ upset လုပ်ဖို့ကတော်တော်လေးခက်တယ်ဗျာဒါပေမဲ့ကျွန်တော်ရဲ့အမြင်ပေါ့ Porto အသင်းရဲ့ခြေစွမ်း Porto ဟာဥရောပမှာအဆင့်တန်းရှိတဲ့အသင်း Manchester City ကလည်း Champions League ပွဲစဉ်တွေဆိုရင်အစောပိုင်းပွဲတွေမှာအထလေးတဲ့အဆင့်လာကြောင်းသူတို့အနေနဲ့တော့ upset လုပ်ဖို့ကြိုးစားမှာပါဒါပေမဲ့ဖတ်ကွာတွေလည်းအသင်းကဒီနေ့ရပြန်ဖို့မှာလည်း Champions League မှာလည်းဘူးတွဲရေပန်းအစားဆုံးပါဆိုတော့သူဘာလို့ပြနိုင်လဲသူ့မှာ Ruben Dias လို့နောက်ခံလူတစ်ယောက်ကိုရထားပြီးဟိုတနေ့ကအာဆင်နယ်ကစားတဲ့ပွဲမှာလည်းသူအတိုင်းအတာတစ်ခုထိပြသခဲ့တဲ့ခြေစွမ်းအကြောင်းဒီနေ့လက်ရှိအနေထားရ Manchester City အနေနဲ့ဒီပွဲကိုအင်ကွဲမှာအနိုင်ယူသွားဖို့အခွင့်အရေးအများကြီးရှိပါတယ်ဒါဖတ်ဂွာဒီယိုလာရဲ့အသင်းအနေနဲ့အင်ကွဲမှာအဲ့ခံကစားရမှာပါဆိုတော့ပရိသတ်တွေကိုမေးချင်တာကကိုတိုင်ရွေးချယ်ရမယ်အဲ့၃သင်းထဲမှာဘယ်သူနိုင်ကြမလဲဆိုရင် Manchester City နဲ့ Porto ပွဲရဲ့ IS နဲ့တစ်ဖက်ကလီဗာပူးနဲ့ပွဲရဲ့ပြီးတော့မှဘိုင်မြူးနဲ့အက်တလက်တီကိုပွဲတွေကိုဘယ်လိုမျိုးမြင်ကြလဲခန်စစ်နဲ့တိုက်စစ်အားပြိုင်မဲ့အက်တလက်တီကိုဘတ်တွေပွဲမှာဟန်စီဖလစ်နဲ့ဒီတစ်ဖက်ကစီမီယိုနီတို့ဘယ်သူဗျူဟာအသာရမလဲတစ်ဖက်မှာလည်း IS ကွင်းမှာယာဂန်ကလော့ဘာတွေနီးဗျူဟာတွေသုံးမလဲဖတ်ဂွာဒီယိုလာကတော့သူ့ရဲ့အိမ်ကွင်းမှာဘယ်လိုဗျူဟာတွေနဲ့ပိုတိုကိုချေမုံမလဲဘယ်လိုအတိုင်းယူမလဲဆိုတာကိုစောင့်ကြည့်ရတော့မှာပါဒီပွဲတွေအားလုံးကိုမြန်မာစံတော်ချိန်နနက်တနာရီခွဲမှာကံမှာပါဒါအပြင်အစောပိုင်းပွဲစဉ်တွေလည်းရှိပါတယ်ဒါကဗိုလ်ရင်းမှာကံမဲ့စိတ်ဝင်စားစရာပွဲစဉ်တွေကပွဲကြီးပွဲကောင်း၃ပွဲကိုကျွန်တော်ပြောခဲ့တာပါပရိသတ်တွေအနေနဲ့ကိုစိတ်ကြိုက် comment မှာဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်းနဲ့ကျွန်တော်တို့ရဲ့ UK Match Day ရဲ့ဒီနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်နေနော်